sau này mình đi rồi nó cho nó vào đó mà printer này USB à mẹ thì đó wifi phun cái này ok lý này bị bảo áo cá hari cả đó đó train này mà xí cho đi scanner này mà xí ha cô mình làm bê lu ya rồi nó scanner này cô mình cũng mới sao cô thay lại mẹ cho copy đưa lâu gì lại mà nó, bắt đầu mà giờ đó copy gì đó cũng dễ lưu ra đấy, ông mà cả cho nó density change lưu ra đấy, đã giờ đó cho nó paper size cũng xong xe lưu ra đấy, thì ông mà bọn nó cũng chạy được setting cũng dễ lưu ra đấy, pilot mà cả paper size, thì ông mà bọn nó paper size dễ lưu ra mấy. Nó if we thả lại rồi mấy, cho nên đây mấy media type số cho nó được mà play mấy thả lại mấy, trả rồi quality less cái này phải thả lại mấy, ok, copy đưa lâu gì lại mấy, ok, bây giờ cho nó đi setting này mà scan số đi bảo đấy, đã cho nó scan phát lưu lại bọn nó phone này được cái scan phát đuôi phát lưu lại này, rồi mà sao vậy đưa thì ra lại mấy, thế ví dụ này cho scan này mấy, bộ mà cho nó mà đào mà setting lấy được cũng xí mấy, khi mà scanner xí mấy, ao cả scanning size bọn nó scanning size của bây giờ tham mấy rồi cho nó if we thả lại mấy, pi ao mà color ရှိမယ် grayscale ရှိမယ် black and white ရှိမယ်ကျွန်တော် color ပဲရွေးလိုက်မယ်အနေလိုက်မယ်ပြီးရင်တော့ကျွန်တော်အောက်က scan လေးနေပြီပါဒါဆိုရင်တော့အောက်က printer လေးလုံးနေပြီဖြစ်ပါတယ်โอเคဒါဆိုရင်တော့သူက scanner ထဲမှာရှိတဲ့ကောင်ကို scan ဖတ်ပြီးတော့ပြီပေါ့နော်โอเคစိတ်မဲ့ချိန်မှာကျွန်တော်ဒီမှာအောက်မှာ CL လေးကိုနှိပ်မယ်ဒါကြတော့ကျွန်တော် connection ဖွင့်ခိုင်းတာပေါ့နော် connection မှာဖွင့်မင်းနဲ့ကျွန်တော်က local ထဲမှာစီမယ်โอเค local folder ပေါ့နော်โอเคသူကမမစီးမှာလဲဆိုတော့ယူခိုင်းနေကျွန်တော်ကဒီမှာ JPEG ကိုယူပေးမယ်ဒါကတော့ file type ပေါ့နော် file type ကတော့ JPEG ကိုပဲယူပေးလိုက်မယ်ပြီးတော့ရင်ဒီမှာအပေါ်မှာ file name ဆိုတာသူက story ထဲမှာသူ recent နဲ့ကိုတန်းစီတာပေါ့နော်ဒီအားကြတော့ကျွန်တော်ဒီမှာ file ကိုလည်းပြောင်းလို့ရသေးတယ် okay ပြီးရင် okay လေးနေပြီးလိုက်မယ်အလောင်းလောက်ပါမှာကျွန်တော်ဒီထဲမှာကိုလိုချင်တဲ့ကိုထည့်ချင်တဲ့နေရာတွေပေါ့နော်ကျွန်တော်ကဇာပြလေးပဲထည့်လိုက်တော့မယ် okay ဇာပြလေးက MISC ဆိုရင်ဇာပြလေးကတခုတော့နော်ကျွန်တော် app တဲပဲထည့်လိုက်မယ်โอเคကျွန်တော် app ကိုပဲ select ယူလိုက်မယ်ဒါကိုထည့်ချင်တဲ့ file တွေကိုselection ယူလိုက်ပေါ့နော်ဒီမှာဆိုရင်အပေါ်ဆုံးမှာကျွန်တော် file name လေးပြီးတော့ရင်ကျွန်တော်စေ့မယ်โอเคဒါဆိုရင်တော့ရပြီပေါ့နော်ကျွန်တော်သူ့ရဲ့မူရင်း file Epson Print ထဲမှာလည်း auto save လုပ်ရတယ်ကျွန်တော်ကဆိုရင် story တွေက Epson Print ထဲမှာတော့ကြည့်လို့ရတယ်ဒါဆိုရင်တော့ scan ဖတ်ထားတဲ့ပုံလေးရပြီအားလုံးကျေးဇူးတင်ပါတယ်ဒီဗီဒီယိုကိုကြည့်နေတဲ့ဆိုရင်တော့ကျွန်တော် channel လေးကို like and subscribe နဲ့ပေးခဲ့ကြပါခင်ဗျာအားလုံးကျေးဇူးတင်ပါတယ်